မရိုင်းမရီယာမျိုးနဲ့ပူဝါမြောက်ရွာကိုမနေ့ကမနေ့ပိုင်းဆေးဥစုစီးနှင်းဝင်ဝင်လူရဲမိရှုလို့အင်ဂျီ80ကျော်မီလောင်ဆုံရှုံခဲ့တယ်လို့သတင်းရရှိပါရယ်။မက်ရှလာ22ရက်နေ့မနေ့ပိုင်းကမရီယာနဲ့အနောက်ပိုင်းအေရီမျိုးကအင်ဂျီ400နီးပါးရှိတဲ့ပူဝါရွာရဲဆေးဥစုနှစ်ဖွဲခွဲကစီးနှင်းဝင်ဝင်လူရဲပြီးနောက်မနေ့9နာရီကစတင်ကပြည်သူတွေရဲ့အိမ်တွေကိုမိရှုတာဖြစ်ပြီးနေ့လယ်တနင်္လာမှမိငိမ့်တက်နိုင်ခဲ့တယ်လို့ Wetlet Information Network ကဖော်ပြပါရယ်။ပူဝါမြောက်ရွာကိုမိရှုတဲ့ဆေးဥစုကမရီယာနောက်ချမ်းကနေဝင်ရောက်လာတဲ့အဖွဲ့ဖြစ်ပြီးလက်ရှိမှာဆေးဥစုကတောပူရွာရဲ့အထိုင်ချနေတယ်လို့ဒေသခံတွေကဆိုပါတယ်။ဒီကမက်ရှလာ17ရက်နေ့ကစတင်ပြီးမရီယာနဲ့နောက်ချမ်းအီယာရီမီယိုကရွာရဲအင်အားများပြားနဲ့သုံးဘွယ်ခွဲကရွာစဉ်ပတ်မွေလူသက်လူရဲမိရှုနေပြီးမက်ရှလာ17ရက်နေ့ကနေ့မနေ့ကအထိတပတ်ကျော်အတွင်းကြီးရွာ17ရွာကနေအလုံး200ကျော်ကိုလူရဲမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လက်လောက်ကောက်ထားရစင်းနေရမရရနေတဲ့ဆေးဥစုစီးနှင်းလူရဲမိရှုခဲ့တဲ့ကြီးရွာတွေဟာပူဝါကြီးရွာနှစ်ကျင်းမိရှုစာတင်ကျောင်းနှစ်ဆောင်နဲ့အင်ဂျီ80ကျော်မြေကြီးကုန်းရွာအင်ဂျီ၄လုံးစိန်ပန်းကုန်းကြီးရွာနေတလုံးမွေမြူးကြီးရွာနေ29လုံးမွေခလာရကြီးရွာနေ28လုံးမွေရင်ကြီးရွာနေ45လုံးမွေပသိမ့်ကြီးရွာနေတလုံးနဲ့မွေကလို့စိရွာကနေ၄လုံးဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်ဒါမြင့်ဆေးစုစီးနှင်းဝင်ဝင်ကြီးမရရမျိုးနဲ့ရွှေခဲပြန့်ကြီးရွာကကလေးမိငယ်အမျိုးသမီးတူမရင်းချင်းတက်ဖြက်ခံရတယ်လို့ပူဝါကြီးရွာကပြည်သူအမျိုးသားတူမွေခန့်လာရွာကပြည်သူအမျိုးသမီးတူနဲ့မရရနဲ့ထိစပ်တဲ့ဇကိုင်းမျိုးနဲ့မဇလီကြီးရွာကတန်ကားတော်တစ်ပါးသိဆုံးခဲ့တယ်လို့ဆိုပါတယ်လက်ရှိရင်ဆေးစုကမရရနဲ့အနောက်ချမ်းကကြီးရွာတွေရဲ့ရွာစဉ်ပတ်မွေကျန်းဖက်တောင်းညက်နေစေဖြစ်ပြီးဆေးစုရန်ကြောင်မရရနဲ့ဇကိုင်းမင်းကုန်းတိုက်နေကြအေရီမျိုးကြီးရွာကထောင်သောကြီးတဲ့ပြည်သူတွေစစ်ပြေးနေရပါတယ်ခင်ဗျာ